အားလုံးပဲမင်္ဂလာပါအခုဆိုရင်တော့ကျွန်တော်တို့ Gmail တစ်ခုရပြီပြီးတဲ့အခါမှာလဲ Gmail ကို 2 step ခံပြီးပြီဆိုရင်တော့ကျွန်တော်တို့ channel လေးကိုစလုပ်ပြပါတော့မယ် Okay အဲ့တော့ကျွန်တော်ကတော့ဒီ digital marketer တွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကို digital marketing နဲ့ပတ်သက်ပြီးစီးပွားရေးလုပ်ငန်းအောင်မြင်ရေးနဲ့တူများပြီးပေးနိုင်ပါတယ်ဒီပေါ့နော် YouTube channel ဆိုတာတကယ်တော့ကြတော့ကျွန်တော်တို့ခုနပြောတဲ့ Gmail တစ်ခုရှိပြီဆိုတာနဲ့ကျွန်တော်ကဒီ YouTube ဆိုတဲ့ icon လေးပေါ့နော် YouTube application လေးကိုဖွင့်လိုက်တာနဲ့ညာဘက်ထောက်မှာလုံးဝမဝင်ဘူးသေးတဲ့သူကတော့ sign in အနေနဲ့ပေါ်လိုက်မယ်ပေါ့နော် sign in အနေနဲ့ပေါ်လို့ sign in ဝင်လိုက်တဲ့အခါမှာခုနလို 2 step ခံထားတဲ့အတွက်သူကုတ်တွေတော့ကျွန်တော်တို့ပို့မှာပေါ့နော် Okay အဲ့တော့ဒီမှာအကောင့်အသစ်ကိုကျွန်တော်ဝင်ရတော့မှာအောင်နော်ဒီမှာကျွန်တော် digital face marketing ဆိုတဲ့အကောင့်ကိုကျွန်တော်ဝင်မှာပေါ့နော် Okay ဒီမှာဆိုရင်ဒါသူက channel မဖြစ်သေးဘူးပေါ့နော်အဲ့တော့ channel ဖြစ်သွားပြီဆိုရင်သူကno subscriber ဆိုပြီးပေါ်တယ်subscriber ရှိတယ်ဆိုရင်ဒီမှာတွေ့လား subscriber ရှိတယ်လို့ပေါ်တယ်ပေါ့နော်အဲ့လိုမျိုးလေးကျွန်တော်သိထားပါမယ်ဒါဆိုရင်အခုမှစဖွင့်လိုက်တဲ့ Gmail ကလုံးဝသူက channel မဖြစ်သေးဘူးပေါ့နော် Okay အခုဒါဆိုရင်ဒါကျွန်တော် digital face marketing ရဲ့ဒီ Gmail လေးနဲ့ကျွန်တော်စဝင်လိုက်ပြီးတော့နော်UR channel ပေါ့နော် UR channel ကိုနှိပ်လိုက်တော့မှစပြီးတော့သူကchannel တစ်ခုစထောင်တော့မှဖြစ်ပါတယ် Okay ဒီမှာဆိုရင်တော့ကျွန်တော်ဒီမှာတွေ့ digital face marketing ဆိုရင်ကျွန်တော်ခုန Gmail ဖွင့်တော့ကပေးခဲ့တဲ့ first name နဲ့ last name နဲ့ကိုသူကဒီမှာလာပေါ်တယ်ပေါ့နော် Okay အဲ့တော့ကျွန်တော်ကဒီနာမည်နဲ့ channel ကိုလိုချင်လားဒါမှမဟုတ်ကိုကနာမည်တီးသန့်ထပ်ပေးချင်လားပေါ့နော် Okay အဲ့တော့ဒီမှာကျွန်တော်ကထပ်ပြီးတော့နာမည်ကိုအသစ်တစ်မျိုးလေးနမူနာအနေနဲ့ပေးပေးမယ်နော် digital life နော် digital life SDYLE digital lifestyle ဆိုတဲ့ channel လေးကိုကျွန်တော်နမူနာအနေနဲ့လုပ်ပြပေးပါမယ် Okay အဲ့တော့ create channel ဆိုကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဆက်စချင်းမှာ digital lifestyle ဆိုတဲ့ကျွန်တော်တို့ရဲ့ channel လေးကိုစရရှိသွားမှာဖြစ်ပါတယ် Okay အဲ့တော့အခုဆိုရင်တော့ကျွန်တော်ပြောပြချင်တာကျွန်တော်မှာဆိုရင်လောလောဆယ်ဒါကျွန်တော် channel တွေပေါ့နော်ဒီကောင်လေးကိုနော်ဒီကောင်လေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒါကျွန်တော်တို့ Gmail တစ်ခုတွေ့လားနော်ဒီ Gmail တစ်ခုမှာသူကခုနကျွန်တော်ဝင်လိုက်တဲ့ဒီ digital marketing @gmail.com မှာဆိုရင် digital lifestyle ဆိုတဲ့ဒါကျွန်တော် channel လေးတစ်ခုရသွားတာပေါ့နော်အဲ့တော့တချို့ဟာတွေမှာကြတော့ Gmail တစ်ခုထဲမှာကျွန်တော်မှာတခြားဒီ channel တွေလည်းရှိတယ်ပေါ့နော်အဲ့ဒါလေးတွေတော့ brand account လို့ခေါ်ပါတယ်အဲ့တော့အခုလောလောဆယ်တော့ကျွန်တော်ဒါကို channel အနေနဲ့ပဲအရင်လောလောဆယ်လုပ်ထားတာပေါ့နော်အဲ့ဒါကိုကျွန်တော်တို့က video တွေစတင်မယ်ဆိုလဲတင်လို့ရပြီပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကဒီကောင် brand account ပြန် change ကျင်တယ်ဆိုရင်တော့ဒါကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ကျွန်တော် setting ထဲမှာသွားပြီး brand account ပြန် change ရတဲ့အပိုင်းလေးတွေရှိတယ်ပေါ့နော်အဲ့ဒါလေးကိုတော့နောက်ထပ် video မှာကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ် Okay ဒီ video လေးထဲမှာကျွန်တော်အဓိကမှတ်စေချင်တာကတော့လူတယောက်က Gmail တစ်ခုရှိပြီဆိုတာနဲ့ YouTube ထဲကိုဝင်လိုက်တာနဲ့ခုနလိုကျွန်တော်က create channel မနှိပ်မချင်းသူဒီ Gmail တစ်ခုအနေနဲ့ဘယ် channel မဆိုပေါ့နော်သူတွားလေးလာကြည့်ရှုနေလို့ရတယ်တကယ်လို့ကိုတိုင်း video တင်တော့မယ်ဆိုတော့မှကျွန်တော်ပြောတဲ့ UR channel လေးပေါ့နော် UR channel လေးကိုနှိပ်ပြီး create ကိုနှိပ်လိုက်တော့မှကိုက channel name တစ်ခုကိုရမှာဖြစ်ပါတယ်ပြီးတော့ Gmail တစ်ခုမှာchannel brand account လို့ခေါ်တာပေါ့နော် brand account ကတစ်ခုထက်မကပို့ရှိလို့ရပါတယ်เนาะဒီမှာဆိုကျွန်တော် Kyaw Zin Lat 81အတွက်မှာဆိုရင်ကျွန်တော်အခြား channel များစွာရှိနေတာဖြစ်ပါတယ် Okay အဲ့တော့ပြီးတော့နောက်တစ်ခုကကြတော့ဒီပေါ့เนาะYouTube ကနေပတ်စံရှာဖို့အတွက်ဘလောက်criteria တွေပြည့်မှရလဲပေါ့เนาะအဲ့တော့ကျွန်တော်နမူနာပြပေးပါမယ်ကျွန်တော်မှာဆိုရင်ဒီ magic zone နဲ့ Kyaw Zin Lat ပေါ့เนาะ Kyaw Zin Lat ကတော့ကျွန်တော် digital နဲ့ပတ်သက်တာတွေ share လုပ်တယ်ပေါ့เนาะmagic zone ကတော့ဒါကျွန်တော်မြင်းလက်နဲ့ပတ်သက်တာတွေ share လုပ်တယ်ပေါ့အဲ့ဒီမှာchannel အောင်သွားတာတော့လောလောဆယ်ကျွန်တော် magic zone ကပဲအောင်သေးတယ် Kyaw Zin Lat ကတော့မအောင်သေးဘူးပေါ့เนาะ Okay အဲ့တော့အောင်ဖို့မြန်ချင်းနှေးချင်းဒီမိမိပေါ်မှာမူတည်တယ်မိမိရဲ့ကြိုးစားအားထုတ်မှုပေါ်မှာမူတည်တယ်ကျွန်တော်ဆိုရင်ဒီ digital face magic zone အောင်ဖို့အတွက်ဆိုရင်တော့တော်တော်လေးကြာတယ်ကျွန်တော်2019လောက်တည်းကဖွင့်ထားပြီးတော့ကျွန်တော်တေချာမ run ဘူးเนาะပြင်းတော့မှတင်တာပေါ့เนาะသူစာလဲတင်နေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ hobby ဝါသနာပါတဲ့အလုပ်ကလေးလည်းဖြစ်နေတော့အားမှပဲလုပ်တာdigital face ကိုတော့ကျွန်တော်Kyaw Zin Lat channel ကိုတော့ပို့တင်ဖြစ်တယ်ဒါပေမဲ့တကယ်တမ်းအောင်သွားတာကတော့ magic zone ကအောင်သွားတယ်ပေါ့เนาะ magic zone ကအောင်သွားတယ်အဲ့တော့ပြောချင်တာကတော့ကျွန်တော်တို့တင်လိုက်တဲ့အရာတွေကသူများတွေနဲ့မတူတဲ့အရာတွေဆိုရင်တော့မြန်မြန်အောင်လွယ်တယ်ပေါ့နော်ကြာချိန်ဒီတစ်လတွင်းလဲ
ဖြစ်မယ်ကျွန်တော်ဒီမတိုင်ခင် channel တစ်ခုပေါ့နော်အဲ့ဒါဒီကျွန်တော်တလားနဲ့4-5 ရက်အတွင်းမှာပဲကျွန်တော် subscriber ပေါင်းတော်တော်များများလေးကျွန်တော်ရသွားတယ်ပေါ့နော်1000 ကျော်လောက်ထိရသွားတယ်ပြီးတော့ watch time ကလည်းပဲ8000-9000လောက်ကိုခဏလေးနဲ့တက်သွားပြီးအဲ့ channel ကရှောက်လိုက်တော့မှ policy ညှိသွားပြီးတော့မအောင်တာပေါ့နော်အဲ့တော့ဒီမှာတလက်စတယ်ပြောချင်တာကျွန်တော်တို့ policy မညှိအောင်ကျွန်တော်တို့ကတခြားသူတွေတင်ပြီးဒါဥမာတချင်းတွေတရားခွေတွေပေါ့နော်TikTok က video တွေပြန်တင်မယ်ဆိုရင်တော့သူက channel အောင်မှာမဟုတ်ပါဘူးကိုယ့်ရဲ့ကိုယ်ပိုင် creative ဖြစ်တဲ့အတန်ထည့်ပြီးတော့မှနောက်ခံစကားပြောတာတို့เนาะပြီးတဲ့အခါမှာစာတန်းထိုးပြီးပြန်ရှင်းပြတာတို့เนาะစသဖြင့်ပေါ့เนาะပြီးတော့ video အတူလေးတွေဖြတ်ညက်ကပ်ပြီးကိုယ့်ရဲ့အတန်တောင်းမို့ရုပ်တံတွေကိုကျွန်တော် editing များစွာနဲ့နော်မူရင်းအတန်ဖိုင်ကိုပျောက်သွားအောင်လုပ်ပြီးတော့မှတင်တဲ့ video တွေကပဲပို့ပြီးတော့အောင်ဖို့တေးကြပါတယ်အဲ့လိုမှမဟုတ်ရင်ကျွန်တော်တို့အများကြီးစူးစမ်းလာပြီးတော့မှမအောင်တာမျိုးဖြစ်သွားတတ်ပါတယ်ကျွန်တော်ခုနပြောတဲ့ channel ကိုခဏလေးရက်အနည်းငယ်အတွင်းမှာတလားကျော်လေးအတွင်းမှာအောင်မှု criteria ပြည့်သွားတယ်subscriber 1000 watch time 4000ပြည့်သွားတဲ့ channel လေးကတော့မအောင်သွားပါဘူးဘာလို့လဲဆိုတော့ခုနပြောတဲ့ policy ညှိသွားလို့ပါ okay အဲ့တော့ဒီ video လေးထဲမှာကျွန်တော်မျှဝေသွားခြင်းတဲ့အကြောင်းအရာလေးတွေကတော့ကျွန်တော် channel တစ်ခုစဖွင့်ပြီးဆိုတာ ਨੇ ကို Gmail နဲ့ဝင်ရပါတယ်ဝင်တဲ့အခါမှာကျွန်တော်ဒီ Gmail ကို 2 step ခံထားရပါမယ်2 step ခံထားမှသူကဒီ Gmail ကိုတခြားသောဖုန်းတွေကမဝင်နိုင်မှာဖြစ်ပါတယ်ပြီးတဲ့အခါမှာကိုဝင်လိုက်တာနဲ့သူက channel မဖြစ်သေးပါဘူးကိုက create channel စနှိပ်လိုက်တော့မှဒါ channel စဖြစ်သွားမှာဖြစ်ပါတယ်ပြီးတော့ကြတော့ကျွန်တော်တို့ဒီ channel တစ်ခုအောင်ဖို့အတွက်ကြာချိန်ဟာမိမိကိုမိမိစူးစမ်းမှုများရင်မြင်မြင်အောင်ပါမယ်ပြီးတော့ကိုတင်လိုက်တဲ့အကြောင်းအရာတွေကတခြားလူတွေမတင်ဘူးသေးဘူးကိုကထူးခြားနေတယ်ဆိုတော့မြင်မြင်အောင်ပါမယ်โอเคဟုတ်ပြီနောက်တစ်ခုကကြတော့ channel တစ်ခုအောင်ဖို့အတွက်လိုအပ်ချက်ကတော့ watch time 4000နဲ့view watch time 4000နဲ့ subscriber 1000ဖြစ်ပါတယ်အဲ့ watch time 4000ကတစ်နှစ်အတွင်းမှာဖြစ်ရပါမယ်ဆိုလိုတာကတချို့ကတစ်နှစ်လုံးထောင်ထားလိုက်ပြီးတော့နောက်နှစ်မှာလုံးဝဘာမှမလုပ်တော့ဘူးပြစ်စလက်ခတ်ထားတယ်ပြီးတော့အဲ့ဒီ video တွေကလည်းနောက်တဲ့လူတွေကထပ်ရှာခြင်းမပြုတော့တဲ့အတွက်watch time တွေတိုးမလာဘူးဆိုရင်လည်းပဲသူကအောင်မှာမဟုတ်ပါဘူးဒါကြောင့်မို့ကျွန်တော်မှန်မှန်လေးတော့လုပ်ဖို့လိုတယ်ကျွန်တော်ခုနပြောတဲ့2019ကထောင်ပြီး2021မှာအောင်သွားတယ်ဆိုတော့ကျွန်တော်ကနည်းနည်းချင်းတော့တင်နေတာပေါ့နော်တပုတ်တင်လိုက်3-4လနေမှတစ်ခါတင်လိုက်လုပ်နေတယ်လုပ်နေဗီဒီယို38ခုမှာကျွန်တော်criteria ပြည့်ပြီးရှောက်လိုက်တဲ့အခါမှာအောင်သွားတာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီဗီဒီယိုလေးတွေကနေပြီးတော့ကျွန်တော်တို့ YouTube နဲ့ပတ်သက်ပြီးတော့ဘာတွေကိုရရှိသွားလဲကျွန်တော်နောက်ဆုံးမှပြောရတဲ့အရာလေးတွေကို comment မှာပြန်လည်မျှဝေပေးခဲ့ပါဒါမှသာအခြားသူတွေလည်းကျွန်တော်တို့ဒီဗီဒီယိုလေးကို engagement ကောင်းပြီးတော့ဝိုင်းကြည့်ကြမှာဖြစ်တယ်ပြီးတဲ့အခါမှာတယောက်နဲ့တယောက်လဲပို့ပြီး comment လေးတွေမှန်းလိုက်တဲ့အတွက်ဘလူးလဲဆိုတာကိုဝင်ကြည့်ရင်တယောက်နဲ့တယောက်ရင်းနှီးသွားကြမှာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါစေကျွန်တော်နောက်ထပ်ဗီဒီယိုလေးတွေမှာတွေ့ကြပါမယ်